อาเสดนาวตะคุคฤตอท่มยอกปีนาวเตจิงกท่มยอกปีนาวพยาผิปวาสีดอตาอะล่ะตะมันดอวิฑุอะคันจี37อไกเห33 34โอพะสาลัญจันดุติยะคาไนลาดีกาตินทีงะตาผิยะเนเปนติโกงาผิปวาสีปิอูลาดีนิอะญี ဖယားသခင်ဒီယေရှုကိုထားမြောက်စေတော်မူသည်။ဖြင့်ငါတို့ဘိုးဘေးများ၌ရှိသောဂတိတော်ကိုထိုသူတို့ဤသားဖြစ်တော်ငါတို့အားပြည့်စုံစေတော်မူသည်ဟု၍၎င်း။ယပြီ။စာလံကျမ်းဒုတိယအခန်းမှဤထားတဲ့သင်သည်ငါသားဖြစ်ယနေ့ပင်သင်ကိုငါဖြစ်ပွားစေပြီးဟု ला တီနစ်အညီဖယားသခင်ဒီယေရှုကိုထားမြောက်စေတော်မူသည်။ဖြင့်ကဲစာလံကျမ်းဒုတိယအခန်းမှလာတဲ့ นี so er e ่นี่งาตายะนี่เป็นติโกงาผิดบว้าซิเดだโซไอ้จานป้ายกานบัตตินาเลยามานบัตตินาเลยาแมอะยากาบุดุโกเปียวดาแลคริสตอบะโลคริสตอแลอะตุยตาเนมารีบายโกวินบีมวยเดคริสตอฮาวบีล่ะ အသွေးသားနဲ့မာရီဘိုက်ကိုဝင်ပြီးမျောတဲ့ခရစ်တော်ကိုဘာခေါ်လဲဖျာသားဖျာဖြစ် بوا စေသောသားအဲ့ဒါနံပါတ်1နားလေရမယ်ဟုတ်ပြီလားပြီးလေပြီးောအဲသူနာမယ်ဘာခေါ်လဲယေရှုပြန်ပြောမယ်သူနာမယ်ဘာခေါ်လဲယေရှုပြီးလေပြီးောအဲဒီယေရှု ကာရ යි မ त्ते ยော့เตบีทามยอกတော့อ๋อနောက်ตะမျိုးเปียงတော့เยชูเตบีทามยอกတဲ့ခါကြတော့ဒီจ้างป ାଇ ကိုสับผัดแม้พยาธิคินีเยชูကိုทามยอกเสรอมูตะပြิไลสู่งาโรโบเบเมียนายရှိတော့กะดิดโกโทตูรอยตาဖြစ်တော့ ငါတို့အားပြေဆုံးစေတော်မူသည်ဟုညကအေးတင်းတိငါတာဖြစ်ဤဆိုတဲ့ဂတိတော်တင်းတိငါတာလို့ဖခင်ကပြောတာဂတိပေရာဂတိပေရာပထမအဲ့ဒီဇကာဟာဘုသူစီမှာပြေဆုံးလဲခရစ်တော်အသွေးသားနဲ့လာတဲ့ခရစ်တော်နာမည်ကယေရှုသူစီမှာပြေဆုံးပြီလား ပြေဆုံးပြီလားပြေဆုံးပြီဒုတိယဘုသ္စီမာပြေဆုံးလေဆိုတော့ကြည်အဲ့ဒီအရှင်ယေရှုသိပြီကားတိုင်းကာထားမြောက်တဲ့နောက်ပိုင်းကြာတော့အဲ့ဒီယေရှုခရစ်ကိုမိမိရဲ့ကဲတင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံတဲ့သူတွေစီမာဖျားတာဆိုတဲ့ဂတိတော်ပြေဆုံးလာတယ်ဟာလေလုယအာမင်ဖျားဖြစ်ပွားစေသောတာ အဲ့ဒီဂတိတော်အဲ့ဒီဂတိတော်ဘယ်သူစီမံလာပြေဆုံးလဲယေရှုကိုမိမိရဲ့ကတိရှင်ပြရုပ်ကြီးလက်ခံတဲ့သူစီမံဘာဖြစ်သွားပြီလဲဖျားတာဆိုရဲဂတိရပြီလားငါတို့ဘိုးဘေးများကိုပေးတဲ့ဂတိဟာယေရှုထားမြောက်တဲ့နောက်ပိုင်းမှာငါတို့စီမံပြေဆုံးတယ်ဒါဆိုဒီနေ့ယေရှုကိုရုပ်ကြီးလက်ခံတဲ့သူအားလုံးဘုသသာ 白头大皮裤下来，白头皮布鞋都大嘞，不要大，不要大，不要皮布鞋的，大皮布噶，嘿，底带内穿棉皮大毛裤，一身耶稣卡尔衣袍嘛，阿德松阿土的东皮嘛，阿明拉阿龙皮鞋皮嘛。 ตงแยกจารอดทะเหมียวมาเวอะคูนะพะยาไปได้กะดิตินแน่จนหาพะยาตาผิดขึ้นยะตวาดตีใต้ไม่อยากบุตื้อล่ะดังโซยิงจนเรายกจีดูฤยอะคูเบกะดิเราโหขันซาละโบว์เบฤโกพะยาไปได้กะดิโหยะล่ะยะล่ะดังโซจนเราพะยาผิดบว้าสิตอตาผิดบีล่ะพะยาตานำแมขอโหลยะบีล่ะยะบี ကျွန်တော်တို့ဖယားတာဆိုတာဖြစ်ခွင့်ရဖို့ဘုသူထမ်းမြောက်มาရလေဘုသူထမ်းမြောက်มาရလေအရှင်ယေရှုခရစ်ထမ်းမြောက်มาရတယ်ဒါဆိုမထမ်းမြောက်ခင်သူဘာဖြစ်ရလဲတေရကားတိုင်မှာတေရတွေ့လားဒါဆိုရင်ဖယားဖြစ်ပွားစေတဲ့ตาကျွန်တော်တို့ဖြစ်ခွင့်ရလားဒါဆိုပထမဆုံးကတော့ဘသူလဲဘသူလဲယေရှုခရစ်ဟုတ်လား အီးမှတူထားမြောက်တဲ့အခါကျတော့ဘိုးဘေးတွေကိုဖျားပေးတဲ့ဂတိအတိုင်းကျွန်တော်တို့လည်းဖျားတာဖြစ်ခွင့်ရသွားတယ်ဟုတ်ပြီလားအဲ့ဒါကဖျားဖြစ်ွားစေတဲ့တားဖျားဖြစ်ွားစေသောသူအဲ့ဒါကြဲအဲ့တော့အဲ့ဒါမတိုင်းခင်ကတည်းကဖျားတာဆိုတာရှိသေးတယ်ရှိသေးတယ်ရှိသေးတယ်အဲ့ဒီဖျားတာ ਨੇ ဒီဖျားတာမတူဘူး အဲ that, like, But, like, ့ဒါခွဲခြားတဲ့အကမတူဘူးအဲ့ဒါတိပိုးတွင်ယောဗာတိချောက်ကိုဖတ်ယောဗာတိချောက်ဘုရားသခင်ဤဒါတို့ဒီတာဝရဘုရားထံတော်၌ခစားခြင်းကလာရသောနေ့ရဲ့အချိန်ရောက်လင်စာဒန်ဒီလေသူတို့နေ့ယောနော၍လာဤဟုတ်ပြီအဲ့ဒီမှာပြောတဲ့ဘုရားသားလူတို့ပြောတာမဟုတ်ဘူးဘု తు ့လေ ကောင်းကင်တမန်ကိုဘာခေါ်လဲဖျာသားဖျာသားဒါဆိုကောင်းကင်တမန်ကိုဖျာသားလို့ခေါ်ရင်မေကောမေမဲအဲဒီချိန်မှာခရစ်တော်ဟာသွေးသားနဲ့လာပြီလားမလာသေးခင်ဖျာသားပေါ်ပြီတွေ့လားအဲ့ဒါကောင်းကင်တမန်ကိုခေါ်တာဒါပေမဲ့အဲ့ဒီကောင်းကင်တမန်ကဖျာသားလို့ခေါ်ခံရတာ ဖယားနဲ့ဒါဖာတော်ဆက်ခွေမရှိဖယားအမွေကိုလဲရခွေမရှိအဲ့ဒီကောင်းကင်တမန်ကဖယားအမွေမရနာမဲပဲရတာဖယားတားဆိုတာနာမဲပဲဖယားစီကဘာအမွေမှာမရအဲ့ဒါတိရနံပါတ်1နောက်တစ်ပိုက်ကြည်တရားဟောရဆက်လေးအငယ်1တင်တို့ဒီတင်တို့ဖယားသခင်ထာဝရဖယားဤตาဖြစ်ကြဤအမှကြည်တင်တို့ဒီတင်တို့ ဖះရတဲ့ခင်တော်ရာဖះကြီးပါလေตาဖြစ်ကြဤတေလာလူမျိုးကိုဘာခေါ်လဲဖះသားလို့ခေါ်တယ်ဖះသားလို့ခေါ်တယ်တွေ့လားဆိုတော့အဲ့ဒါကဘာလဲဆိုသူလဲနာမည်ပဲပေးထားတဲ့ဖះသားဤတေလာလူမျိုးကနာမည်ပဲဖះသားအဲ့ဒါအဲ့ဒီဖះသားတွေကဖះနဲ့သာအဖတော်ဆက်ခြင်းမရှိဘူး name เบဖยาတာအဲ့မှာပြောတဲ့ဖยาတာလူတိုင်းလဲကယ်တင်ခြင်းမရဘူးအဲ့ဒါမရဘူးဆိုတာယောမ629မှာပါတယ်မဖတ်တော့မှတ်ထားလိုက်ဒါဆိုဖยาနဲ့သာဖာတော်ဆက်ခြင်းမရှိဘူးတွေ့လားခရစ်တော်အသွေးသားတဲ့မာရိပိုက်ကလည်းမွေးတော့ဘာခေါ်လဲဖยาတာအဲ့ဒီခရစ်တော်ကဖ ياء ့ကိုအဖေလို့ခေါ်ကွယ်အဖေနဲ့သာဖာတော်လား အမွေခံဟုတ်လားအေးဒါဆိုရင်ဟိုဘက်ကဖျားတာတစ်မျိုးနဲ့ခရစ်တော်ဖျားတာတွူလားတွူလားမတူဘူးဟောဝီလာကဲအဲ့ဒီခရစ်တော်က राई မာသေ विर ထမြောက်ပြီးထမြောက်တဲ့နောက်ပိုင်းမှာအဲ့ဒီယေရှုခရစ်ကိုမိမိကဲ့တင်ပိုင်းရှင်ဖြစ်ယုံကြည်လက်ခံတဲ့သူဘာခေါ်လဲ พยาธาพยาธาพิขืนยาบีล่ะยาบีล่ะだโซอะริเยชูโกยกจีลักคันเนตูอาพยาธาพิขืนยาบีสุอะริพยาธาจารอโฮธรรมฮาวมาเปียวเดกาวกิตะมันพยาธาเนตูล่าเจนรอบะตูอีตะเรลาลูမျိုးพยาธาเนเจนรอตูล่ามะตูบุนาวตะนี้เปียวยินพยาเนตาฟาตอล่าตอเดเจนรอจารออะมวยคันหาวล่ะหาวเด ခရစ်တော်ကဖယားသခင်ရှိမှရပိုင်ခွင့်ရှိတဲ့တိုင်ကျွန်တော်တို့ကိုရစေလားရစေလားအေးကျွန်တော်တို့ကြတော့ဖယားตาဖြစ်ခွင့်ရတယ်ဘယ်သူအဖြစ်ယေရှုခရစ်အဖြစ်ဧလားအေးဒါကြောင့်ဖယားဖြစ်ပွားစေသောตาဆိုတာကျွန်တော်တို့ကဖြစ်ခွင့်ရတယ်ဒါဆိုကြည့်ဖယားသခင်ဖြစ်ပွားစေသောตาနှစ်ခုကိုမှတ်ထားပထမတစ်ကဘယ်သူလဲခရစ်တော်ဟုတ်ပြီလား ปีมาเบဒူเลยกจีตูหอบีล่ะเอတော့ကျွန်တော်တို့อ่ะဘယ်တော့ခွင့်ရေးရလေကြီးကောင်းကစ်တမန်မရအောင်ယေရှုခရစ်တော်ကိုကယ်တင်ရှင်ဖြစ်ยกကြီးလက်ခံတဲ့သူပဲယ่ะဖျားဖြစ်ွားစီတော့ตาကဟောဗီနာကယ်တတိပြုเสียาရှိတတိပြုเสียาအဲ့ဒါဘာလဲဆိုတော့ယောဟန်20အငယ်29ဖာ เยซูก <yy> um ็เลยตนดีง่าကိုမြင်တော့ကြောင့်ယုံကြည်ရှိငါကိုမမြင်ပဲယုံတော့သူတို့ဒီမင်္ဂလာရှိကြ၏ဟုမိန့်တော်မူ၏ไลสို့ငါကိုမမြင်ပဲမအောင်ပြီယုံတော့သူတို့ဒီငါကိုမမြင်ပဲမအောင်ပြီယုံတော့သူတို့ဒီအဲ့ဒါဘုသူ့ကိုပြောတာလဲဓမ္မဟောင်းနှောင်းကယုံကြည်သူကိုပြောတာဓမ္မဟောင်းကတွေကခရစ်တော်ကိုယုံနေသူရှိလားရှိလား ရှိတယ်ခရစ်တော်လူအသွေးသားနဲ့ลาပြီလားဓမ္မဟောင်းမှာမလာသေးမလာသေးတော်လည်းပဲပြာဒိတ်တော်ရထားတော်သူတွေရှိလားခရစ်တော်လူအသွေးသားနဲ့ลาမယ်ဆိုတာကိုသိထားတော်သူရှိလားပရောဖက်เจียนนี่มาป่าละเอราကိုจို့တင်ပြီးหยุดထားတဲ့သူတွေရှိดิတွေ့လားဒီจานပိုက်มาง่าโกไม่မြင်เวหยุดတော်သူซะราตูมาจั่วมล ಾದ ีดาอသွေးသားเน่ အဲ့တော့ဓမ္မဟောင်းယုတ်ကြည်သူလို့ခေါ်တယ်အဲ့တော့ဓမ္မဟောင်းယုတ်ကြည်သူကိုဖျားတာလို့ခေါ်တာအကျန်စမှာမရှိဘူးဓမ္မဟောင်းမှာခရစ်တော်ကိုကယ်တင်ရှင်ဖြစ်ယုတ်ကြည်လက်ခံတဲ့သူကိုဒီလိုပဲခေါ်တယ်ယုတ်ကြည်တော်သူပဲခေါ်တယ်ဖျားတာမခေါ်ဘူးဘာလို့လဲဆိုသူတို့အထဲထဲမှာခရစ်တော်ရှိလားမရှိဘူးမရှိဘူး เบยยौจีตูเเม่มาธรรมหาวมาคริตตอมีสิบาร์คริตตอเตเจงก็ท้าหมยอดปิเดนอกไปมายုံเนตูเเม่คริตตอရှိတယ်ဒါကြောင့်ကျွန်တော်တို့ကိုဘာခေါ်လဲဖျာတာဒါဆိုธรรมหาวมาก็ယौจีตูရှိလားဖျာတာခေါ်လား ခေါ်ဒီနေ့ကျွန်တော်တို့ကဖျားသားလို့ခေါ်ခွင်ရတော်သူဖြစ်တယ်ဟာလေလုယားအဲ့တော့တိရောငါတိကိုဖတ်ယေရှုဒီခရစ်တော်ဖြစ်တော်မူဒီကိုယုံကြည်တော်သူမိဒီကဖျားတဲ့ခင်ဖြစ်ွားစေတော်မူတော်သူဖြစ်ယေရှုကခရစ်တော်ဖြစ်တယ်လို့ယုံတဲ့သူကဖျားပါလို့တာလေဖြစ်ွားစေတော်မူတော်သူဖြစ်ယေရှုကခရစ်တော်ဖြစ်တယ်မိမယ်ယေရှုဆိုတာပါလေ ခရစ်တော်တနည်းပြောရင်ခရစ်တော်ရဲ့နာမည်ဘာလဲယေရှုဟုတ်လားအဲ့ဒီနာမည်ဘယ်ချိန်ကြာမှရလဲဓမ္မဟောင်းကလေးကအဲ့ဒီနာမည်လားမာရိဘိုက်ကမွေးမှာအဲ့ဒီနာမည်လားအသွေးသားမပါဘဲနဲ့ရတဲ့နာမည်လားလူအသွေးသားနဲ့ရပြီးမှမဲ့တဲ့နာမည်လားဒါဆိုလူအသွေးသားနဲ့ရပြီးအဲ့ဒီနာမည်မဲ့မပဲသူ့ကိုဘာခေါ်လဲ พยาตาพยาဖြစ် بوا စေတော့ तू พยาဖြစ် بوا စေတော့ตาဆိုတော့အဲ့ဒါကိုကျွန်တော်တို့ကယုတ်ကြည်လက်ခံရေးကျွန်တော်တို့လည်းဘာဖြစ်သွားပြီလဲพยาตาတွေ့လားဒါဆိုพยาตาရဲမှာตาဥဟာဘာတူလဲခရစ်တော်ဟုတ်လားအဲ့ဒီနောက်မှာအဲ့ဒါကိုလက်ခံတဲ့သူတွေအလုံးဘာရလဲพยาตาဒါဆိုพยาตาပေါ်มาพยาไปတဲ့กฏิအ mùi အလုံးဒီနေ့ကျွန်တော်တို့နောက်က ပါလာတဲ့ဖះသားတွေมาอိုက်กฤติย่ะล่ะအဲ့ဒီအမွေย่ะล่ะအဲ့ဒါย่ะတယ်ခစားခွင့်ရှိလားကြည့်ဖះဘယ်လောက်เจซูပြုလေဒါကြောင့်ဒီကาล่าကိုเจซูတော့ကาล่าလို့ခေါ်တိကော၄5ဘတ်တင်သူတွင်คริสตอร์ဤအเจ้าကိုတင်ပေးသောဆရာတသောရှိညာတော့လဲအဘအများမရှိ အေဝံဂ <t un criterion> <IA> ေလိတရားအားဖြင့်ငါသည်တင်တို့ကိုယေရှုခရစ်၌ဖြစ်ပွားစေရှင်ပောလုပြောတာသိတ်ကောင်းတဲ့ကြည်အေဝံဂေလိတရားအားဖြင့်ပဲငါကတင်တို့ကိုဘာမှဖြစ်ပွားစေလဲယေရှုခရစ်၌ဖြစ်ပွားစေဖခင်သားဆိုတဲ့ဖြစ်ခြင်းကိုဖခင်ဖြစ်ပွားစေသောသူဆိုတဲ့ဖြစ်ခြင်းကိုဘယ်တရားအားဖြင့်ရလဲအေဝံဂေလိတရားပြန်ပြောပါတရားလဲ ဒါဆိုဒီကနေ့ကျွန်တော်တို့ကဗာတရားအာဖြစ်ပဲဖျားဖြစ်ွားစေတဲ့ตาဖြစ်လေအေယုန်ကလေးတရားအဲ့ဒါရှင်းအောင်နားလေကဆိုအေယုန်ကလေးတရားဆိုတာဗာလေငါအပြစ်ရှိတယ်သိရင်ငရေသွမ်းမယ်ယေရှုခရစ်တော်ငါပြအာလုံးကိုစက်ပြီးပြီလားစက်ပြီးပြီလားယုတ်ကြည်လက်ခံတဲ့အတွက်ငါအပြစ်ကလွတ်လားငရေကလွတ်လားအဲ့ဒါကိုယုတ်ကြည်လက်ခံတဲ့သူကိုဗာခေါ်လေဖျားဖြစ်ွားစေသောသူနောက်တနည်းဖျားဖြစ်ွားစေသောตาဟုတ်လား 那所以哎聖耶穌基督啊馬里拜哥摸了呢父親ဖြစ်သွားစေတော့តចនរូកា تهي 金က耶穌ថាမြောက်တဲ့အခါမှာကျွန်တော်တို့က哦耶穌基督ငါပြအာလုံးကိုသူ့ရဲ့ تهي 金မှာအာလုံးဆက်ပြီးပြီးလို့ယုတ်ကြီးလက်ခံတော့ကြောင့်ကျွန်တော်တို့ကအဲ့ဒီ耶穌基督ဖြစ်တဲ့အတိုက်ကျွန်တော်တို့လည်းခံစား권ရသွားတယ်အာမင်တိယော58ကိုဖတ် ဖရဲသခင်ဤတာဖြစ်သည်မတော်သူတို့ဒီသူစရိုက်ကိုမပြုတတ်တီကိုငါတို့ตีကြဤဖရဲသခင်ဖြစ်ွားစေတော်မူတော်သူဒီမိမိကိုမိမိဆောက်ရှောက်သည်မာနတီထိုသူကိုမတိမခိုက်နိုင်やဟုတ်ပြီဖရဲသခင်ဤတာဖြစ်သည်မတော်သူတို့ဒီသူစရိုက်ကိုမပြုတတ်တီကိုငါတို့ตีကြဤဖရဲသခင်ဖြစ်ွားစေတော်မူတော်သူဒီ မိမိကိုမိမိစောက်လျှောက်သဖြင့်မနတ်တိထိုသူကိုမထိမခိုင်းနိုင်ရជីជីជីဖះဘလောက်ခွင့်ရေးပေးလေဂတိတော့ဂတိเนาะဖះဖြစ်ွားနေတူကတကယ်အတွင်းနေမှာဖះကတင့်ကိုလှုပ်ထားတာလှုပ်ထားတာဖြစ်စေတာဖြစ်စေတာတင့်ဘာမလှုပ်တတ်ဘူးလေဒူးစည် မပြုတ်တက်ဖျားတဲ့ငကိုဒူးစရိုက်မပြုတ်တက်အောင်ကိုလှုပ်ထားတာဖျားလှုပ်ထားတယ်တမတိရွေးချယ်ပေါ့တင်းကိုဖျားကဘယ်လိုမျိုးလှုပ်ထားလဲဒူးစရိုက်လှုပ်အောင်လှုပ်ထားလားမလှုပ်အောင်လှုပ်ထားလားဖျားတဲ့ငကိုဒူးစရိုက်မပြုတ်တက်အောင်လှုပ်ထားတာအဲ့ဒီဂတိပေးထားတာမန္နကကတင်းကိုလာလှဲ့ပြားတာ ဘမသိန <Pop keys am expand> ်းဟာအဲ့ဒီဖရဲလှုပ်ထားတဲ့ကိုယ့်ရဲ့အယိုက်အရာကိုနားလေသဘောပေါက်ရင်ထိုးသူကိုမာနတ်မထီမခိုက်နိုင်ရဖရဲဖြစ်ပွားစေတဲ့လူကိုစရလာထီခိုက်လို့ဖရဲသိန်းကိုအဲ့လိုလှုပ်ထားတာသိန်းရဲ့အယိုက်အရာကအဲ့ဒါပဲကို့အယိုက်အရာကိုကိုနားလေရအောင်။အော်ငါဖရဲဖြစ်ပွားစေသူနောက်တတိယကငါဟာဖရဲသားဖရဲသားဆိုရင်အခွင့်ရေးကို hey ပတ်ဆောင်နေွယ်လို့များ သံမြွေပြေးပြီးအောင်လုပ်ပြီးတော့ရတာမဟုတ်ဘူးတမဟောင်းကယုံကြည်သူတယောက်မှမရဘူးဘာသူမှမရဘူးဂျေစုတော်ကာလာယေရှုတည်ခြင်းကထားမြောက်ပြီးတဲ့နောက်ပိုင်းမှယုံကြည်လက်ခံတော်သူတွေပဲရတာជីဒီအခွင့်ရေးမျိုးတမဟောင်းကလူတော်မရဘူးအဲ့ဒါဒီနေ့မိတ်ဆွေနဲ့ကျွန်တော်ဟာဖရားဖြစ်သွားသေတော့ตาဖြစ်ပြီလားဖြစ်ပြီလားကျင်းလို့လားစ조사လို့လားနှစ်ချင်းခံလို့လား အေုံကလေးတရားကိုလက်ခံလို့လားအေုံကလေးတရားကိုဒါကြောင့်ရှင်ဘောလူပြောရမလားငါဟာတင်တို့ကိုအေုံကလေးတရားအားဖြင့်ဖရာသခင်ဖြစ်ွားစေသောတာဖြစ်စီတယ်ဟုတ်လားဒါဆိုဖရာဖြစ်ွားစေသောတာကိုဖရာဘလို့ဖြစ်အောင်လုပ်ထားလဲဒုစီယမပြုတ်တတ်ဟုတ်လားပြီးမှမန္နတ်တီထောသူကိုမြှှိမခိုင်းနိုင်ယ la thi khai lo mia da so <s im> tin ga sa dan ko nai on tai <s im> da la nai pi da la ko ayai ya ko ti bo lo da bo pi ma le asein pi ma da mo tin ga ko ayai ya ko ma ti bu so yin no tin ga mo ni ma be da chaung di ni ayaw tai tat da <s> de <im> ma phaya phit bwa si de ta phit da ko jin na gung yu ai a mwe ga jesu do a phi ya da អោអីរះយ៉ាពីពីဖြစ်រត់ចោលសាតានគូជិនរួចបាមកចောက်សៀឡៃហ្សូម៉ាណេតទីធូទូគូមតិមខៃណាយយ៉ាធូទូទីឌូសាយគូមពុតចောင်းနေតាឡាលោកគូមិនលោកតាឡាបើទូអាភិកូអាយយ៉ាអូកូទិយ៉ាមកកូអាយយ៉ាអូកូមិនទិញនោមោនីមកបែអូឡាមើលអូឡា ဒါကြောင့်ဒီနေ့ဒီနှုတ်ကပတ်တော်အပြည့်အပြီး၄လို့နော်အားလုံးယေရှုတင်နေ။အိုကေခနာချီးမွှမ်းရအောင်။မြတ်တော်ရှင်ဘုရားနာမတော်ချီးမွှမ်းပါရဲ။ကိုရောကိုယေရှုတင်နေ။ယေရှုကိုတည်ခြင်းကထားမြောက်စီတော်မူသောဘုရားသခင်ပြုတဲ့အမှုတွေယေရှုတင်နေ။ထားမြောက်တဲ့ယေရှုခရစ်အပြည့်ကျွန်တော်ကိုဖယားသားဖြစ်စေသောကြောင့်ယေရှုတင်နေ။ဘုရားဖြစ်ပွားစေတဲ့သားဖြစ်ရသောကြောင့်ချီးမွှမ်းပါရဲ။နာမတော်ဒီဘုံချီးပါစေ။ထို့ဘုရားပေးတဲ့အရာအတွေ့ ဒီနေ့ကျွန်တော်တို့က manned ဒီဖိခိုက်လို့မရဘူးဆိုတော့နှုတ်ကပတ်တော်ဂတိတော်လာသောကြောင့်ယေရှုတည်တယ်ကျွန်တော်တို့ကိုယ်တိုင်ဒူးဆိုက်ကိုမပြုတ်တတ်မပြုတ်နိုင်ဆိုတော့ဂတိတော်အတွက်ကျွန်တော်တို့ယေရှုတည်တယ်သူဂတိတော်ဒီကျွန်တော်တို့အားလုံးပေါ်မှာတည်ခြင်းကထားမြောက်တဲ့ခရစ်တော်အဖေရထားပြီးဖြစ်သောကြောင့်ယေရှုတို့ကိုချီးမွမ်းလေတခင်ရှုနာမ၌ပြန်လဲအနန္တပါတဲ့အဖဘုရားအာမင်